ရခိုင်ပြည်မင်းမြမြို့နယ်တိုင်းဘဟုကိုကထွက်ပြေးလာကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာသူတို့ရဲ့သားဖြစ်သူတွေကိုမျက်စိရှိမှနှိပ်စက်တပ်ဖြတ်လိုက်တယ်လို့ရခိုင်တပ်တော်ရဲ့ကေထုံမှုတွေနဲ့လွန်မြောက်လာတဲ့မင်းမြမြို့နယ်စပထားကြီးရွာကဖခင်တွေဖြစ်ကြတဲ့ဦးမောင်ခင်ရွှေနဲ့ဦးမောင်တန်းမြင့်တို့ကပြောပြပါတယ်သူတို့တွေဟာမိသားစုစာဝတ်နေရေးအတွက်ဝါခုတ်သွားတဲ့အချိန်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တစားခံတွေအဖြစ်အတင်းအဓမ္မဖမ်းဆီးခေါ်ဆောင်ခြင်းကိုခံခဲ့ရတာဖြစ်ပြီးအထုတ်ထန်ခိုင်းတာအမျိုးမျိုးညှဉ်းပန်းနှိပ်စက်တာတွေနဲ့ရိုင်းနှက်တပ်ဖြတ်တာတွေကိုခံခဲ့ကြရတယ်လို့သူတို့ကိုယ်တိုင်ပြောပြချက်တွေကိုမက်ရှလာ14ရက်နေ့မှာရခိုင်တော်အေအေကရုပ်သံဖိုင်နဲ့ထုတ်ပြန်ခဲ့ပါတယ်စေကျော်သက်အရွယ်သားတယောက်နဲ့တမတ်ဖြစ်သူတို့ကိုစစ်ကောင်စီကမျက်စိရှိမှရင်တပ်ဖြတ်လိုက်တယ်လို့ဦးခင်မောင်ရွှေကသူကြုံတွေ့ခဲ့ရတာတွေကိုပြောပြပါရစေ။ကျွန်တော်နောက်တော့ကိုဆိုင်ရဲလက်တည်းတပိတို့ကရီဘူးတီးကိုထားဖို့ခဲ့ထားလို့ပါခရီးချိုကြခဲ့နောက်ကလက်ကြောက်ပါရဲ့ရဲ့ဖောင်းခုလက်ပါကျွန်တော်ဒီကျွန်တော်ဒီလော့ရဲ့ရှင်ပါကျွန်တော်သတိလက်ပါလားပါရဲ့ညကျွန်တော်သတ်နေရဖို့နိုင်ပေတဲ့သတ်တယောက်တမတ်တယောက်သာနာမေကနေမချဲအသက်ဆီခေါင်းနိုင်သမဲနာမေကဒူဝေးလိုက်အသက်ဆုံးစင်တဲ့ဆုံးနိုင်ဒူဝါတို့စီဖိရခါပါဒူပိုက်တာပိုက်တယ်ကျွန်တော်ကလည်းရဟန်းနဲ့ဒူဒူရန်နီနောက်တဲ့ကျူမှာဆဲဖို့လို့အရှင်ကြခါအဆဲမဖိလိုက်ပါမေကအဆဲမဖိလိုက်ပြီနောက်ဆဲလို့လောက်ခါကျွန်တော်နူရတကောင်နဲ့တွေ့ရအဆဲဖို့ပြန်နေခါနူရတကောင်တွေ့တကောင်ပုံမတော်ဘွားလာခါရဲ့တူနဲ့တွေ့ရဒီခရရနိုဒီနဲ့ကြားလာခလို့ကျွန်တော်အတိုင်းပဲလိုက်ရေရေမအတိုင်းပဲလိုက်လောက်ခဲ့ခါကျွန်တော်ကိုမဆက်ပဲရန်နေညသာတော့နိုးနဲ့ကျွေးကိုဆက်ဆက်ပြန်ကောင်းလိုက်ပါအောင်လုံးရေရေဘုံဘုံအဘာဆိုလူကအဘာဆိုလူကိုဖရီဒမ်ကပွိုင်းသမားကတာကိုလေးဆိုလူအဘာနိုးတော့ကောင်းနဲ့ကျွေးတော့ကောင်းကိုတို့ကရထရလူကိုဒါပဲလို့ပလေးလူဆရာကိုအသူ့ကိုအရင်ဆက်ပလေးလုံးမင်းပါရပဲကြောမေးကရအဘဆိုအကောင်ကနိုးကိုအရင်ဆဲရဖို့ငါတို့မှာရိတ်ခေါက်အမြော်ရဖို့လို့ဆော်ရဖို့လို့မိုးလာတဲ့နဲ့သူ့ကိုရှောင်ဖို့ဘယ်လိုပို့ပါလဲဒီကမိုးမလာခါပေါ့ကျွန်တော်ကနောက်ကိုတုတ်တုတ်ပနာထမမပီပနဲ့ဆိုင်ဆိုင်မနာထော်လို့ရပဲနောက်ကိုတုတ်ထားတယ်ဒီကကျွန်တော်နော်မလေးပဲပဲလေးကြီးထိုးထိုးပနာအလုံးဝိုင်းလို့ဆောင်လို့အဲ့ဒီကတည်းဒီကမိုးလာလေးနိုင်ခွေးငော့နိုင်ပဲဝန်းကြမှာကျွန်တော်တက်တော့ကနေပြီလေပြေလာပါတယ်ဒီခါကျွန်တော်ပုံနေပုံနေခါဒိုးလေးကဖိတ်ကက်တွေဆိုကတော့ဖိတ်ကျနေဒိုးလေးရသာထွက်ပြီးကကျွန်တော်လေးကျွန်တော်ပူတာပါပူတာပါဆိုကျွန်တော်လေးရအောင်နဲ့ရတဲ့တော့ကကျွန်တော်ကိုလုံဆောင်လာမှာထောက်ဖို့တော့ကိုလို့ကျွန်တော်ကိုလုံဆောင်လာမှာတော့ပါတယ်ရတဲ့ကောင်နဲ့ကျွန်တော်လွတ်လပ်ဖို့ခဲ့ပါတယ်အဲ့ဒီလိုပဲစစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပြီးတဲ့နောက်လက်နောက်ပြန်ကြိုတုတ်ကအမျိုးမျိုးရိုင်းနှက်နှိပ်စက်ခံခဲ့ရပြီးအသက်18နှစ်အရွယ်သားဦးကျော်ဝင်းကိုမျက်စိရှိမှတပ်ဖြတ်လိုက်တယ်လို့လဲဖခင်ဖြစ်တဲ့ဦးမောင်တန်းမြင့်ကရင်ဖွင့်ပြောဆိုပါတယ်သက်ရှင်ဦးလေးရဲစက်ကျွန်တော်ဟိမှာတက်တယ်ကျွန်တော်တို့ကမျက်စိလေးနဲ့နေရအစဲပိုင်းကျွန်တော်တို့ကဟိုသမဲလုံးဝသမဲမပြူတာအဲနောက်ပြန်ဆိုင်လို့အလောက်ချောင်းရဲ့အချိန်မှာအဲတူကြီးထင်းမှာအဲနောက်ပြန်ဆက်ပြီးကြvalue ခပ်ပြီးကဒီနောက်ဆုံးပိုင်းမှာပိုက်တက်ခံရပါကျွန်တော်သက်ရှိစားကျွန်တော်လည်းထင်မှာတော့ကလုံးဝခံစားရတဲ့အဆဲပိုက်ရှိသည့်အဘေးကြီးမှာရချက်တူမခံနိုင်တဲ့အဆဲပိုက်ရှိသည့်ကျွန်တော်ကိုလေးရနေလောက်ပါရက်သူတို့ကြခိုလ်ခပ်နာတခါညက်ခတဲ့ကပစိုးမင်းလဲနမင်းခြာနဲ့ကြဲနဲ့ကျွန်တော်ကိုသမန်းတရဲမှာတစ်ထက်ပြီးချက်ပြီးပါရီကိုထန်းလာရီကိုကိုမသားရအဆဲပိုက်ပါကိုထောင်လေးဆန်တော့ကိုမစရရအဆဲပိုက်ပါကျွန်တော်တို့ကတဝိတုံကိုတဲလို့နေမြေခတ်တဲ့ကရှာရမြေခတ်တဲ့ကနေပူရကျွန်တော်တို့ခံစားရကြအပြေပါအချင်းစားညနေကျွန်တော်တို့ကတော့ကစိုက်ကောက်စီကိုလုံးဝမကျင်နဲ့နေပါအဆဲပိုက်ကျွန်တော်မိသားစုရှိတိကျွန်တော်မှာတော်ဖန်ညာလို့ကျွင်ကြဦးကျွန်တော်တို့ချက်ပဲကကျွန်တော်တယောက်တည်းဘဝကိုရုံခံအဆဲပိုက်ရှိတိအမြောက်ကြီးပါကျွန်တော်ကလုံးဝမကျင်နဲ့နေပါသူတို့ပြည့်ရှေအဲညနေကျွန်တော်ရခိုင်တက်တော့အစ်သူတို့ထီရောက်ကြရေယူပစီရှင်ပါလေကျွန်တော်တော့ဆိုပါလေအရှမ်းကိုအခုကျွန်တော်လဲလာခံလို့ဆိုကျွန်တော်ရခိုင်တက်တော့အဲဦးညီတို့ကျွန်တော်လွဲလာကြပါမောက်ကရသူတို့လက်ထက်မှာပဲကျွန်တော်သီလရပါဖို့
လက်ရှိမှာတော့သူတို့ကိုရခိုင်တပ်တော်အေအေကစစ်ကောင်စီလက်ထက်ကနေကင်တင်ထားခဲ့ပြီးလူသတ်မှုနဲ့ညှဉ်းပန်းနှိပ်စက်မှုတွေကိုကျူးလွန်ခဲ့တဲ့စစ်ကောင်စီတပ်ကိုရခိုင်တပ်တော်အေအေအနေနဲ့ထိရောက်စွာအရေးယူပေးဖို့ကိုလည်းသူတို့ကတောင်းဆိုထားပါတယ်တရားခံတွေကိုဥဆောင်ဖန်ဆီခေါ်ဆောင်သွားတဲ့တိုင်းဘူဟိုကိုအုပ်ချုပ်ရေးဌာနမှဒုတိယဗိုလ်မှူးကြီးရေထွန်းဝင်းကိုပိုင်အမတ်ကြီးမြင့်ဆောင်3146အပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်များစွာကိုမက်ရှလာ၈ရက်နေ့မနက်6နာရီခွဲလောက်မှာအသေးဖန်ဆီရမိခဲ့တယ်လို့ရခိုင်တပ်တော်အေအေကထုတ်ပြန်ခဲ့ပါတယ်ရှင်ကျွန်မအင်မြတ်ခိုင်ပါ